ဒီနေ့ညနေ9:00နာရီတွင်မှာမြို့ပြင်းတွေကမြို့ချောင်းမြို့မှာရေပေးအန္တရာယ်ရင်ဆိုင်နေရပြီးကိုဝင်းဆောင်အမျိုးသမီးတယောက်တေဆုံးနေတဲ့တွင်ကုလသမဂ္ဂအထူးကိုယ်စားလှယ်စစ်တွေနဲ့မြေပုံကဒုက္ခတွေစခန်းတွေကိုတွားရောက်တဲ့တွင်စားရတဲ့တွင်ကိုနားဆင်ကြည့်ရှုရမှာဖြစ်ပါတယ်။ မင်္ဂလာပါခင်ဗျာဒီကနေ့ 2018 ခုနှစ်ဇွန်လ18ရက်မြန်မာတက္ကသိုလ် 1380ပြည့်နှစ် ပထမဝါဇူလ5ရက်တနင်္ဂနွေနေ့ညလွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုရန်ကုန်မြို့ RFA ရုံးခွဲကနေတိုက်ရိုက်ထုတ်လွှင့်နေပါပြီကျွန်တော်ကတန့်စင်ပါမင်္ဂလာပါရှင်ကျမသတိမင်းစင်ပါဒီနေ့အတွက်သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင် ဝန်ပြင်းနဲ့မှာမိုးကြီးရာကြောင်း မော်လမြိုင် ပေါင် မူဒုံ တန်ဖြူစရက် ပါဝင် မြို့ချောင်းမြို့မှာရေကြီးရေလျှံမှုတွေဖြစ်ပေါ်နေပြီး ကိုဝင်းဆောင် အမျိုးသမီး တဦး သေဆုံးက လူဦးရေ 2000 ကျော် ပြောင်းရွှေ့နေရတဲ့အခြေအနေဖြစ်နေပါတယ် ဝန်ပြင်းနဲ့ တောင်ဘက်ချမ်းတစ်ခုလုံးနီးပါးရေကြီးခဲ့တာလို့ ကေဇယ်ရေးတွေကူညီဆောင်ရွက်ပေးနေတဲ့ ဝန်ပြင်းနဲ့ လွှတ်တော်ဒုတိယဥက္ကဋ္ဌဒေါက်တာအောင်နိုင်ဦးကပြောပါတယ် မော်လမြိုင်ရဲ့ပေါင်ဝဲချမ်းလို့ပြောလို့ရတာပေါ့နော်အပေါ်ဘက်ချမ်းဒီလင်းတို့ကြိုက်ချို့တို့ဒီသထုံတို့ဘက်ချမ်းမှာတော့မဖြစ်ဘူးမော်လမြိုင်ရဲ့အောက်ဘက်ချမ်းပေါ့နော်မော်လမြိုင်ပါဝဲဒီဘက်ကဟိုအောက်ရှင်ဝါရက်ကကြတော့ဒီတံမြှတ်တို့ရေးတော့ပါပါတယ်ဒီမူလုံတို့လည်းတချို့နေရာတွေမှာတော့နည်းနည်းပါကြီးတယ်ဒီနေရာတော့ရေချောင်ကြောက်သွားပါပြီမင်းကြီးကစပြီးမိုးကြီးခဲ့တာကြောင့် မော်လမြိုင်မြို့တုံပေါင်တန်ဖြူစီရဲ့ရေးကြိုင်မရောစတဲ့မြို့ချောင်းမြို့မှာရေကြီးရေရှမ်းတာမြေပြိုနေတာတွေကြောင့်အစိုးရအဖွဲ့နဲ့လွှတ်တော်ကိုယ်စားလှယ်တွေရပ်ဖက်အဖွဲ့တွေမိသက်နဲ့ရဲတပ်ဖွဲ့တွေကအရေးပေါ်ကယ်ဆယ်ရေးတွေလုံဆောင်နေကြရပါတယ် မော်လမြိုင်မြို့ကြိုက်တလန်စီတီတော့အနောက်ဘက်မှာမြေပြိုပြီးအရှေ့ဘက်မှာဓာတ်နေကစောင်းသွားတာကြောင့်ဖျားမှာလုံချုံရည်တွေချထားပြီးပိတ်ထားရတယ်လို့သိရပါတယ်။တန်ဖြူစည်းရဲ့မြို့မှာဆိုရင်မြို့ရဲ့၃ပုံ၃ပုံလောက်ရေမြုပ်ခဲ့ပြီးတန်ဖြူစည်းရဲ့ရေလမ်းမိုက်မှာရေကြီးတာကြောင့်ကားလမ်းပိတ်ဆို့တာတွေဖြစ်ပေါ်ခဲ့ပါတယ်။မုတ်တုံလေယာကောင်းနေတာကြောင့်မုန်းကရင်တနင်္သာရီကံယူရမ်းမှာနောက်န
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ကိုပြပွားသူ၃နောင်ကျော်ရှိပြီးတိဆုံးသူ၂၃ယောက်ရှိတယ်လို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနသွေးလွှင့်တော်ကွေးနဲ့စင်ကြောစီမံချက်မန်နေဂျာဒေါက်တာဇော်လင်းကပြောပါတယ်။လက်ရှိမိုးရင်းကာလဟာသွေးလွှင့်တော်ကွေးယောဂဖြစ်ပွားစေနိုင်တဲ့ဗိုင်းရပ်စ်ကိုသေဆောင်လာတဲ့ချင်းကြားပေါက်ဖွားမှုနှုန်းအမြင့်ဆုံးဖြစ်တာကြောင့်
ဒီလိုမျိုးပါပဲအသက်အုပ်စုမရွေးဖြစ်တယ်လူကြီးတွေမှာလည်းဖြစ်လာတယ်အခန့်ယောဂအခန့်တစ်ခုရှိတဲ့လူကြီးဆိုရင်တို့တို့တို့ကိုယောဂဗိုင်းရပ်စ်ပိုးဝင်ပိုးပြီးမှပြင်းထန်တယ်ပြင်းထန်တဲ့ပြင်အသက်ဆုံးရှုံးနိုင်ကြီးလည်းမြန်မာလာတဲ့အနေအထားလေးတွေ့နေရတာပေါ့နော်ဒီကူးစက်မှုကတနည်းပါလုံး ချီလာနေတယ်ဆိုတာလည်းပဲဆရာတို့ပြောချင်တာဖြစ်တယ်အဲ့တော့ဒီလိုမိုးရွာတွေရောက်လာပြီဆိုရင်ဆရာတို့တို့ကိုယောဂပြန့်နှံ့မှုအားကောင်းပြီးတော့မှဒီဒါဖြစ်ပွားတဲ့အနေအထားရှိပါတယ်နော်ဂျွန်လ16ရက်နေ့အထိသွေးလုံတုပ်ကွေးကြောင့်ဆွေးယုံတက်နေရသူ3000 ရာလေးဆက်တယောက်ရှိပြီးရန်ကုန်တိုင်းတနင်္သာရီတိုင်းနဲ့အေရီတိုင်းတို့မှာသွေးလုံတုပ်ကွေးယောဂဖြစ်ပွားမှုနှုံရောင်းသေဆုံးမှုနှုံးပါအများ
ne set dong yao yoga phit paw bi dong yao ti song kai lo sin nwe ya ti ya ba de twe lun tokwe yoga ha myanmar nangai go 1964 khu ne ga sat de win yao la bi 1980 ma raw yangon dai ma kat yoga a twin ni ne phit paw kai ba de 1964 khu ne ma ti song tu a ye twe a mya song a ni ne 444 yao ti shi kai ba de 2015 khu ne ma raw yoga phit paw tu a ye twe ha 4000 jaw ti daw shi kai da phit ba de khanya ကုလသမဂ္ဂအတွင်းမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်မစ်ခရစ်စတင်ဘာဂီနာဟာပထမဆုံးခီးစဉ်အဖြစ်ရခိုင်ပြည်နယ်ကိုဒီကနေ့ရောက်ရှိလာပြီးညနေပိုင်းမှာစစ်တွေမြို့နယ်ကတက်ကပြင်းမွတ်စလင်ဒုက္ခသည်စခန်းမှာဒုက္ခသည်တွေနဲ့တွေ့ဆုံခဲ့ပါတယ်။ဒုက္ခသည်တွေကစစ်တွေမြို့ပေါ်ကသူတို့ရဲ့မူလနေရာတွေစီကိုပြန်သွားလိုကြောင်းနဲ့နိုင်ငံသားအဖြစ်အစိုးရဘက်ကအတိမတ်ပြုပေးဖို့ကိစ္စတွေကိုဆွေးနွေးတင်ပြခဲ့တယ်လို့ဒေသခံတွေကပြောပါတယ်။Miss Christine Bagina ha ဒီကနေ့မနက်ပိုင်းကဥညိပူဦးဆောင်နဲ့ရခိုင်ပြည်နယ်အစိုးရဖွဲ့နဲ့ပြည်နယ်အစိုးရဖွဲ့ရုံမှတီးတန့်တွေ့ဆုံခဲ့တယ်လို့ညီပုံမျိုးမှာရှိတဲ့မွတ်စလင်ဒုက္ခသည်စခန်းကိုလည်းတွားရောက်လည်လာခဲ့တာဖြစ်ပါတယ်။မနက်ဖြန်မှာမောင်တော်မြို့နယ်တောင်ပြိုလက်ဝဲမြို့ကိုရဟတ်ရင်နဲ့တွားရောက်မှဖြစ်ပြီး
နိုင်ငံနယ်ဇက်ချန်စီယိုဂျာမနီထိုင်တဲ့မွတ်စလင်တွေနဲ့တွေ့ဆုံမှာဖြစ်ပါတယ်ဒီခီးစဉ်အတွင်းမှာပဲတိန်ချောင်းလာဘိုခေါင်ပန်တော်ပြင်ကျေးရွာတွေကိုတွားရောက်မှာဖြစ်တယ်လို့မောင်နှောခရိုင်ထွေထွေအုပ်ချုပ်ရေးဦးစီးဌာနယုံမှာဟိန်းနူနဲ့မွတ်စလင်မိသားစုတချို့နဲ့တွေ့ဆုံမှုစီစဉ်ထားတယ်လို့ပြည်နယ်အစိုးရနဲ့နီးစပ်သူတွေကပြောပါတယ်ရှင် စကိုင်းတိုင်းအတွင်းကတရားဝင်ရွှေတူဖော်ရေလောက်ကတွေကိုအရေးယူနိုင်ရေးအတွက်တိုင်းဝင်ကြီး9ရောက်ကိုဝန်ကြီးချုပ်ကတာဝန်ပေးထားတယ်လို့တိုင်းဒေသကြီးစီပင်သားရေးဝန်ကြီးကဒီကနေ့ပြောပါတယ်။တရားဝင်ရွှေလောက်ကတွေကြောင့်တဘာဝပတ်ဝန်းကျင်ပျက်စီးပြီးရေကြီးရေရှမ်းမှုတွေဖြစ်လာတဲ့အတွက်စစ်စစ်တင်တာအရေးယူတင်တာတွေကိုအရေးယူဖို့အခုလိုဖွဲ့စည်းလိုက်တာဖြစ်တယ်လို့စီပင်သားရေးဝန်ကြီ
ကျွန်တော်တို့ကစီမံချက်သဘောမျိုးနဲ့ကျွန်တော်တို့ဌာနဆိုင်ရာအားလုံးပေါ်ပြီးတော့ကျွန်တော်တို့ပြည်စင်ရှိလို့အတရင်ပေးလို့ရှိရင်အဲ့လိုတရင်ပေးတဲ့ပုံမှာမရှိပြီးတော့ကျွန်တော်တို့ကသွားကြတာမြေသားလည်းကျွန်တော်တို့ကဒီလောက်တစ်ခုတည်းမဟုတ်တဲ့ခါကျတော့ဒီမှာကြလေးတွေနဲ့နေရီအချင်းနေပုံမှုပြီးပြီးတော့ကျွန်တော်တို့ကကြာတာမြေသားလည်းကျွန်တော်တို့ကဒီလောက်တစ်ခုတည်းမဟုတ်တဲ့ခါကျတော့ဒီမှ
ဒီနေ့ကျွန်တော်တို့ပြောပြမှာတော့ကျွန်တော်တို့ရဲ့ဒီနေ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 ့ပြောပြမှာတော့ကျွန
ကျွန်တော်တို့လက်ရှိဒီဘောမှာတာတငယ်တော့သူ့အောင်တရားအောင်လို့ကျွန်တော်တို့အဲတော့မာလေးရှိအုပ်ချုပ်တဲ့တနိုင်ပုံမြင့်ဒေါ်သန်းစုကြီးတို့တရားအောင်လို့ကျွန်တော်တို့ထုတ်ဝေခြင်းဖြစ်ပါတယ်။အေးဒီထဲမှာကျွန်တော်တို့ထပ်ပြီးတော့ကျွန်တော်တို့စောက်ကြည့်လို့ ထမပြလောက်ဆိုကျွန်တော်တို့ရေးလေရေးထဲမှာစနားပြဖို့အစီအစဉ်ရှိပါတယ်။ဒါမှမရလို့ရှိရင်ကျွန်တော်တို့ရန်ကုန်မြို့ကုန်းပေါ်မှာလည်းစနားပြဖို့အစီအစဉ်များရှိပါတယ်ခင်ဗျ။စနားပြဝဲကိုရန်ကုန်တောင်ပိုင်းခရိုင်တွေကမြို့နယ်တွေဖြစ်တဲ့ဒလာ၊တွန်တေ၊ကိုညံကုန်းနဲ့ကောင်းမှုမြို့နယ်တွေကဒေသခံတွေအပြင်အေရီတိုင်းဒေသကြီးဒေဒီရဲ့နဲ့ဖြာပုံမြို့နယ်တွေကဒေသခံတွေလည်းပူးပေါင်းပါဝ
ကိုရန်ကုန်မြို့နယ်ကစားပြတောင်းဆိုကြတာဖြစ်ပါတယ်။တရားစီမံကိန်းကို2019ခုနှစ်နှစ်ကုန်ကလေးကစတင်တည်ဆောက်ဖို့စီစဉ်ထားတာဖြစ်ပေမဲ့ပို့ဆောင်ရေးဝင်ကြီးဌာနနဲ့ဆောက်လုပ်ရေးဝင်ကြီးဌာနတို့ကြားညှိနှိုင်းမှုအဆင်မပြေသေးတာကြောင့်စီမံကိန်းမစနိုင်သေးတာဖြစ်တယ်လို့သိရပါတယ်ရှင်။ ရှင်းလင်းလုံးပြည်သူပါတီနာမည်ကိုတလအတွင်းပြောင်းလဲပေးခိုင်းတဲ့ရွေးကောက်ပွဲကော်မရှင်ရဲ့အဆုံးဖြတ်ချက်ဟာနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဆိုင်ရာဥပဒေနဲ့အညီဘူးလို့ပါတီရဲ့ဒုတိယခေါင်းဆောင်ဦးရဲနိုင်အောင်ကပြောပါတယ်။ပါတီမှတ်ပုံတင်ကြားထားပြီးသားရှင်းလင်းလုံးပြည်သူပါတီရဲ့နာမည်အလံနဲ့အမှတ်တရစိတို့ကိုပြန်လဲပြင်ဆင်ပေးဖို့ရွေးကောက်ပွဲကော်မရှင်ရဲ့ညွှန်က
ကျွန်တော်တို့ရဲ့ပြည်ထောင်စုကြီးနဲ့ခဝေးမှာပေါ်ပြချက်ပါပထမတစ်ချက်ဖြစ်တဲ့ဘာသာသဒ္ဒါနဲ့ရှင်တွေဒုသာဝင်ရေးသုံးပါးနဲ့တိပါးရဲ့ဒါနဲ့ကျွန်တော်မညီဘူးနောက်တစ်ခါခဝေးအချက်ဖြစ်တဲ့ပုံမှန်ခဝေးစမ်းမှတ်ချက်ဖြစ်တဲ့အမည်အမှတ်တရစိတ်အလယ်ကတခြားနိုင်ငံရေးပါတီနဲ့ဆင်ညူမှာဖြစ်တယ်ပေါ့ဒါလည်းကျွန်တော်တို့မဖြစ်ဘူးဒီကနေ့တောင်းကလာပါမျိုးနယ်
ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ Ashadan, RFA Yodan, a radio season ago, Taya told him Penny Barre. A Kusalabi, the name people genet, said the miniature go told him Bivaro machine.
ဝန်ပြင်းနယ်မှာမင်းညာကစတင်ပြီးတော့မိုးကြီးခဲ့တာကြောင့်မော်လမြိုင်ပေါင်မူးတုံတန်ဖြူစရအပောင်းဝင်မြို့ချောင်မြို့မှာရေကြီးရှမ်းမှုတွေဖြစ်ပေါ်နေပြီးကိုဝင်းဆောင်မြို့သမီးတူမွေကိုက်ခံရတာကြောင့်တေဆုံးခဲ့ပါတယ်လက်တလုံးမှာကေဇေးစခန်းတွေယာယီဖွင့်နေပြီးတော့လူဦးရေ 2020年2月20日，三江镇某基的青年片内，马内家的傻逼某基给他讲，毛了面母龙帮，但不是也，爷爷家没有，牛奶吃牛奶嘛，爷爷爷爷奶，没表达有心里的讲，所有阿婆呢，六朝过来的，一派阿婆的，米蛋呢，一大婆个，一包给谁的，六少你家吧的，毛了面有嘛所言，弟弟面，弟弟面个啦，谁家弟谁家面，谁就台湾啥的，一块多面面，爷爷呢比。 因为吧，你没有你吧嘞，那是毛了没嘛？路上走了，前面都看向你比，碰你脚你，啥子脚你嘛？血标你也来喽，估计这些商业别你的，路木破个，过不过稳啊？表话嘞？我阿娘都不孬，这个，俺阿多的，这个是就台湾，这个五年来的嘛，记得，印尼那个路要不要俺的？你阿老记得没？俺阿老，这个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 
မော်လမဲမြို့ကကြိုက်တလန်သီရီတော်အနောက်ဘက်မှာမြေပြိုပြီးအရှိဘက်မှာဓာတ်လေကစောင်းသွားတာကြောင့်ဘုရားမှာလုံချုံရည်တွေချထားပြီးပိတ်ထားရတယ်လို့သိရပါတယ်။တံဖြူစည်းရမြို့မှာဆိုရင်မြို့ရဲ့သုံးပုံတစ်ပုံလောက်ရေမြို့ခဲ့ပြီးတံဖြူစည်းရဲ့ရေလမ်းမိုင်းမှာရေကြီးတာကြောင့်ကာလန်ပိတ်ဆို့မှုတွေဖြစ်ပေါ်ခဲ့ရပါတယ်။တံဖြူစည်းရမြို့ရေလွန်ခံရတဲ့အခြေအနေကိုတံဖြူစည်းရမြို့နယ်စီပင်တရ
အဲဘုံဘုံတပုံတော့ရှင်တော်ကပြောအောင်ပေါ့ကွာအဲဒီနေရာတွေမြုပ်တာကတော့ဒီကွက်တော့မသိဘူးရေးတတာတစ်သင်းကတော်တော်လေးပြင်းစူးနေတယ်ဗါလဲဝရက်ဝရက်ဝင်းဝင်ကြတာဒါကြီးစူးတယ်နောက်တစ်ခုကကြတော့ဒီပင်္ဂါစားခွင့်တွေကစားတယ်အကုန်လဲကုန်သွားပြီတာကူတော်နေကြီးမြုပ်တယ်ငါပြီးကူတော်နေကြီးမြုပ်တယ်ဝင်းပြင်းနဲ့မော်လမြိုင်မြို့မှာတောင်းရလေးဆက်ရှင်မီလီမီတာရေးမြို့မှာ230မီလီမီတာငူတော်မှာ290မီ
Miao Shini theatre, three Tajabu, Molly Watane, Salabira Uzitana, Tudia Nujai Mucho, Ucho Mouga, Piovare. Muro Mara General, Nibon, don't the name of one, ญาติองค์นี้เนี่ยตัวอยู่ออกไปแล้วเนาะปีนี้ตัวนั้นน่ะมันวันนี้เนี่ยตัวเนี่ยชื่อเนี่ยโอนเนี่ยนี่ญาติอะไรนี่ทั้งชื่อเนาะแต่เนี่ยตัวนั้นเนี่ยโอ้ทําญาติวันนี้ทั้งชื่อว่าดิเนี่ยเลยไปมาโมเนตัวละจองชื่อเปลี่ยนจ้าตัวไปมั้ยชื่อไปโทกะตัวด้วยโมมีเนี่ยสวยอ่ะพวกกูนี่โบคอมมิตี้ไปแล้วเจนรู้ว่าตะสายอ่ะโทกะเดสกันนี่ เพราะว่าเดี๋ยววันจีโอจะเอาไปได้เนี่ยที่จะใส่เนี่ยคอมมิชชั่นไปแล้วไอ้คอมมิชชั่นก็ไอ้ที่คอมมิชชั่นเนี่ยเช่าเสร็จแล้วว่าทำไมเจนซีสปูติสเนี่ยช่วยอะไรส่วนตัวคุยกันน่าวิจารณ์น่าวมันพี่ทำไปเลยลงอะไรยากที่เราจะคุยไปก็ลงคอยอะไรที่พูดกันยังเชื่อมโยงกันเจียวจะช่วยมาเลยนี่เป็นโมเดลที่เราชอบดูในเรื่องนี่หนูนี่มีคนที่ยึดเข้ามาเลยเชื่อมโยงมาส่วนเลยลุยที่ชาวนี้บ้าช่วยพยองยาเรื่องนี้พี่บ้าเลยเชื่อมโยง
Yang apa leh ni mewah dia, kalau di kalangan orang leh mewah dia, kalangan apa? Kau tu orang jual aku. Ni rumah, kena di kau mau yang orang suruh dia, kita dia orang suruh dia. Kalau ni tak jenis buat dia, apa? Kalau dia tu dia dua jam sih mah, ya kah? Atau dia auto dia mule, ya kah? Pasti ya, lagi lah tu mungkin dia tu dah buat dia, dah buat dia. Pemimpin muda mah jual malay, siapa sih yang nak repit aja? Tanya siapa bawa ni India jual jenis mewah kebare? Tiada kan ini, siapa dia yang nak jual aloha? พงษ์นี่เจ้าเนี่ยมาช่วยเปียวนี่จะยาเร็วคุณนี่สาวเป็นนี่ดูริกาเปียวไปเลยที่ตั้งใจเนี่ยมูสระยูฮัดดงเนี่ยจะพิจารณาเจ้าน้าวิจารณ์มาเลยชีพอันนี้ตรีท้าจับบุมูสระก็ตรีเบท้าไปเลยครับเนี่ยมุมบีเนี่ยมีจีเช่ามีมาไม่เนี่ยนี่วิวมูเต้แทนสวยยาตรงเนี่ยด้วยไม่เนี่ยนี่ดีเนี่ยนี่ดียาสีทาร์เรจีจีมวยยาตรงตรีนี่อยู่ที่พิจารณาไปเลยครับเนี่ยกลัวตัวมากถือดูมูโจเย่เนี่ยมาเนี่ยสัญญาถูกกุศลเลยเมสคริสตินบาร์
ငញ្ញရေးဒီမိုကရေစီအတွင်ကူးပြောင်းရေးနဲ့လူ့အခွင့်အရေးကိစ္စရပ်တွေကိုအဓိကထားလေ့လာဆွေးနွေးမယ်လို့ကြေညာထားပါတယ်။အဲ့ဒီအထူးကုသလေရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီး Equality မြန်မာရဲ့ Director ဦးအောင်မျိုးမင်းကို RFA သတင်းတောက်ကိုကျော်သူကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။
ကိုယ်ကမနိုင်ငံကိုရောက်ရှိနေတဲ့ကုလသမဂ္ဂတွင်မှုချုပ်ရဲ့ဒုက္ခသည်လေးပေါ့လေသူရဲ့အကြောင်းအရာလေးပေါ့လေတရားတို့ဘယ်လောက်များသိထားသလဲသိသလောက်လေးပြောပြပြပါလို့ဆရာ။ဟုတ်ကဲ့သူရဲ့အဓိကရည်ရွယ်ချက်ကတော့အရင်ကသူ့အချိန်မှာတာဝန်ကျန်းဆောင်တဲ့သူတွေပဲဒီမှာနိုင်ငံတည်းမှာဖြစ်နေတဲ့နိုင်ငံရေးချင်းတွေဒါတွေကိုဘယ်လိုမျိုးနည်းနဲ့အပြေရှားရင်ကောင်းမလဲအစွန်ကြီးတော့ကျ
solution ဒီကိစ္စကိုပြီးတော့စောင့်ကြည့်မယ်လို့ထင်တယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ကပ္ပဟအရေးဆိုင်တဲ့ကိစ္စကိုမြန်မာအစိုးရအပါအဝင်တက်ဆိုင်သူတွေကဘယ်လိုမျိုးဖြေရှင်းကောင်းမလဲဘယ်လိုမျိုးအခြေအနေရှိလဲဆိုတာလာရောက်စုံစမ်းတဲ့သဘောမျိုးဖြစ်ပါတယ်သူရဲ့လုပ်ပိုင်ခွင့်ကတော့သူကတော့ကုလသမဂ္ဂအထွေထွေအထွေးဦးချုပ်ကိုတိုက်ရိုက်အစီရင်ခံပြီးမြန်မာနိုင်ငံနဲ့ပတ်သက်လို့ဘ
ตัวยามีบาเลยเนี่ยแต่ยังใครไม่เป็นแบบนี้หรอที่ป้ามาเจอเนี่ยแค่ที่มันกลายเป็นเลสิบาร์ที่ขึ้นมาเลยนั่นก็มาอย่างใครที่สามารถป่าวเองปัดเป็นนี่ตัวดุนยาอาลุยอันนี้นี่เป็นลูกศิษย์เลยส่วนใหญ่จะมุดตุบตุบด้วยในมือเช่นเนี่ยเพราะมาอุ้งอันนี้จะใครที่ต่อตัวยาขึ้นผิวเด็กส่วนใหญ่เจ้าสาวมือจะน้องจูสูเลยมาเจ้าเนี่ยส่วนใหญ่จะต้องเรื่องงานการเนี่ยผู้ฟังสาวเองหูปัจจุบันอาศัยมีเนี่ยเตี้ยเลยก็ใช่ป่าเลยแ
Sandane, Pagadi, Chimini, Kaino, Nangangare, Sulin Buba, Munele, Lioni to Chito, Chinchaku, Indianine, a champion in Tabola, and you have no limaria. The Samane, he so that's the same way, no salmon, Porto Muli, no salmon, so that Gene, Powin, we go to Nyae. ဘယ်လိုလုပ်တင်လဲဆိုတော့အယူအဆတွေကိုလည်းသူကတစ်သက်ကသိကြမယ်ဆိုရင်ပုံမှုပြီးတော့ကောင်းမွန်တဲ့ကျွန်တော်ဖြည့်ရှင်းမှုတွေဖြစ်လာလိမ့်မယ်ဒီမြန်မာနိုင်ငံပေါ်မှာနိုင်ငံတကာကအာရုံစိုက်မှုအထူးများကြံနေတယ်အဲ့တော့ဒီလိုပြအာရုံစိုက်မှုတွေကြားထဲမှာအဖြစ်မှန်နေရှိလို့ရှင်နဲ့အဖြစ်မှန်တိုင်းပေါ်ထုတ်ဖို့တကယ်လို့ကျွန်တော်တို့ပူးပေါင်းဆောင်ရွက်မှုရှိတယ်ပူးပေါင်းဆောင်ရွက
ကျွန်တော်တို့စစ်ပွဲတွေဖြစ်ပွားခဲ့တဲ့ကချင်တို့လိုရှမ်းတို့လိုအဲ့ဒီဒါတွေရောသွားဖို့စီစဉ်များရှိတယ်ဆရာဘယ်လိုများသိထားပါလဲဆရာ။ဒီခိုင်ကိစ္စတစ်ခုတွေမကဘဲနဲ့တခြားလက်နက်ကိုင်းပြပခါတွေဖြစ်နေတော့ဒေတာအတွင်းမှာရှိတော့သူတွေတခါမှာပါဝင်ပတ်သက်နေတော့လက်နက်ကိုင်းအပါဝင်အမရောအပါဝင်အစိုးရမှာတာဝန်ရှိတဲ့သူတွေရဲ့အနေနဲ့အခက်အခဲတွေသင်ကြားချက်တွေပုံမှန်နားလည်နားထောင်မှပုံ
ကိုကြီးဘုံများလုံဆောင်ပေးပါလို့လည်းတိုက်တွန်းလိုပါတယ်။ဆရာဝန်မျိုးမျိုးခုလိုပြကြပြတာကျေးဇူးများကြီးနေပါတယ်ဗျာ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။အခုဆက်လက်ပြီးပတ်စဉ်ကဏ္ဍတွေကိုထုတ်လွှင့်ပေးပါတော့မယ်ရှင်။ တော်တော်ရှင်တွေဆက်လက်နားဆင်ရမှာကကိုမင်းကိုနိုင်ရဲ့ပြုခင်ဘေးကဒေသခံအစီအစဉ်ဖြစ်ပါတယ်။အခုတစ်ပတ်မှာတော့မြန်မာပြည်ရဲ့ပညာရေးကနေထွက်လာတဲ့ရလဒ်တွေဟာအလောက်ကိုင်းတွေအတွက်အရေးကြီးဆုံးအချက်နှစ်ချက်ဖြစ်တဲ့ဗဟုသုတနဲ့ကျွမ်းကျင်မှုကိုကောင်းအောင်ပြေဝအောင်မတင်ပေးနိုင်ခဲ့ဘူးဆိုတာနဲ့ပညာရေးနဲ့ဆိုင်တဲ့အုပ်ချုပ်ရေးယန္တရားမှာဘယ်လိုလူမျိုးတွေပါနေတယ်လ
ဒီတစ်ခါတော့လူငယ်တွေနဲ့ပညာရေးပြီးတော့အဲ့ဒီကနေထွက်လာတဲ့အလုတ်ကန်အခွင့်လန်းဆိုတာကိုကျွန်တော်ဆွေးနွေးပြရစီကဘာဗန်ကအစီရင်ခံစာတစ်စောင်ထွက်တာကိုတွေ့ကြမှာပါမြန်မာပြည်ရဲ့ပညာရေးကနေပြီးတော့ထွက်လာတဲ့ရလဒ်တွေဟာအလုတ်အကန်တွေအတွက်အချက်နှစ်ချက်အရေးကြီးဆုံးဖြစ်တဲ့ဘုသူတရဲ့ကျွမ်းကျင်မှုရဲ့အဲ့ဒီနှမျိုးကိုကောင်းအောင်ပြည့်ဝအောင်မတင်ပေးနိုင်ခဲ့ဘူးလို့အစီရင်ခံစာထွက်လာပါတယ်ဒါဟာနိုင်ငံတကာအဖွဲ့အစည်းတစ်ခုဖြစ်တဲ့ကဘာဘန်ရဲ့အစီရင်ခံစာပါသူတို့ရဲ့စစ်တမ်းမှာ80ရာခိုင်နှုန်းကျော်သောလူငယ်များဟာအဲ့ဒီအလုတ်ကင်အတွက်တကယ်လိုအပ်တဲ့ဘူတုဒ္ဒနဲ့ကျွမ်းကျင်မှုကိုမပေးနိုင်ဘူးလို့ပြောပါတယ်အဲ့ဒီတော့ဘာကြောင့်လဲတွေးကြည့်ပါတယ်ပြီးတော့လိုက်ပြီးတော့မေးကြည့်ပါတယ်လူငယ်တွေအတွက်ကျွမ်းကျင်မှုဆိုင်ရာသင်တန်းတွေပေးနေတဲ့ဆရာမကြီးတယောက်က
aku lo piao piao barai. Tutri thami raga ro, ari lungai re ma, ayong sai mune swe ne ni raga tuya barai. Tapi tuwa alwed gune lesho jene, tenan taku gu tapi doai, arau tuwa tapi lu teni re. Le tuya tekai jaro malu ya dewa u re. Aro alu kuen ye sami wai re ma, alu kuen wen wo interview re ma, tuwa lemah de jula biro piara we pi ni re. Le tuya jaro tekai lu jaro ekama, kong kong lu ne ne lu ne doara tuya barai re. Say they tweet Pian Jare, throw Tenger Sarigo Pian Mira Kama Tita Lulune, go to Gigine Jara, do you have a Kang Ari Piatana, General Sabiro, Senaji Meso, eh? Kunaga, a seeing Kanama Baba the Lesoro, go Jare Buene, alone, assassa Machida, the Pani, the Lu, Jojavare. Aro, General Digesa de Lene de Dure, Tuisa Jedi, Dila Jedi Gujiba, General Dambima, General Dambi, the Kulong, Girin Toko, Aloe, Liaga, and Nunlobe. နိုင်ငံသားကိုတင်ပို့နိုင်တာပါဒီအချိုးစားဟာတော်တော်ကိုအားမရစရာဖြစ်ပါတယ်အဲ့တော့လုပ်ငန်းရှင်တွေနဲ့အစိုးရနဲ့ပေါင်းပြီးတော့လက်တွေ့အသုံးဝင်တဲ့ပညာရေးစနစ်တစ်ခုကိုဖန်တီးသင့်ပြီလို့ထောက်ပြကြပါတယ်အဲ့တော့အလုပ်ခွင့်ထဲမှာဘာတွေလုပ်နေလဲဆိုတာကိုကြောင်းမှသင်ရမယ်အဲ့ဒီသင်ပုံသင်နည်းကိုလည်းတစ်ဆက်တည်းဆက်ပြီးတော့တွေးကြပါတယ်ကျွန်တော်တို့တွေအိန္ဒိယနိုင်ငံနဲ့ရှင်း
Adilo, Longangwen, Cozy Cozima, the girl low near it, a deep genari, twenty and hurry, Adinam you a drago, Chownego, the union and wine bureau, a champion valley mare. Pidoma Arago, Timon Tinigole, the girl Longanema, Omnianere Durega, wine cuyava mare. Adilo, Taujara, Kama, Tido, a juicy at ten andrego, Shaolu Maya. မလို့ဖူးဆိုတာမျိုးမရှိအောင်လို့စက်မှတ်တင်ပါတယ်တဲ့ဒီတိုင်းပြည်မှာအခွန်ရှောင်းလို့ရတဲ့စနစ်မျိုးကအစပေါ့ကျွန်တော်တို့စီမှာအကျင့်ပြတ်သွားပြီးတော့ရလတ်ကိုမှန်မှန်ကန်ကန်လိုချင်ရင်တကယ်အစောကြီးတဲ့ကမှန်ကန်တဲ့ပြင်ဆင်မှုတွေဟိုမခိုးတန်းမကတ်တန်းအလုတ်ကိုဒီတိုင်းပြည်အတွက်ပေးဆပ်ရမယ်တင်ကြားမှုတွေရောလိုနေတယ်ဆိုတာကိုပြောပါတယ်အခုပညာရေးနဲ့ပတ်သက်ရင်သတိထားမိကြမှာပါဥ
Yashinago, Miji de Kama, a Piao Lego, Toro Lego, Lolo Yare, Pamanava, Luke Georgia Bare. I do Muchima, Pari Piao Jamale, Ding Wirigo, Palutonia Male, Suragaro, Tegago, Policy Corre, Muara, Yiswen and Duri, a Tret, Conquest Yale, Pine Valley Me, we went top Yajin to Dele, Emadama, say Artatan Nere, a Chaunya Pine Mavi. I do Pina Yibago, Pianji Lado, Wunita Nago, Jimasuin, Eddie, Wunji Joma. A diga digni joni rebjatana, Todimo Lubiomia, the case out of Janji de Kama, Johnny ma, Nanyayene Pata Bido, a hobio moody, Bocha moody, a pianga la Bido, lam Bido Hoja Biojame, Pinashinego, Kanta Chuchere, Topian Jago, Yamaja Miga, Alon, Jati Gajamava. Arido, Taka Takaduri, the Bodianero, Lununia Isan Sinanava. Takadu Jona Suraha, go by in Twiko, Miomi, Sumcha Nami, Sure, a te, a jue. Piro, Turo Ye, Nyampinya, Shibiro, General Tama Bijabare, Tajo, Cavajo, Tecadori, Hori, Loga Yigo, Usao, Nijare, Nangandi, Mashiri, Tecadori, Ma, Jenya Yilla Quema, a Chaoya Boundo, Wara Boundo, Sunija Boundone, Wisam Yasa Nireche, General Rosima, Kanta Muri, Emadam Yarota, Wainviro, Kanka Lajare, Kama, Toro Yigo, Lolo Shasha, Pitwa Biroma, Pimin Tanda, Pinsin Kaina Chinjama, Pianbiro, Pinsin Yetwalare, Dilum Hobuso, David Bianya Garabo, Patama, Topian Jago, Dizane, D Topian Jane, Pepia Ladies around Pilavare. Aido, Ta, take a yee, accepted de. A semi pina ye, a tatam pina ye, ma, Dilu canta choke and moody, sinny jinha. The get long language when yare car, a tweeko, a mio miasa, a di diari, cozy, paluba lamnes or a piatanava. Dido, pina ye, muadari, ye sweaty, a count her pony de, Pido, ocho ye yandia. ပြညာရင်းနဲ့ဆိုင်တဲ့အုတ်ချိုရရန်ရမှာပါနေတဲ့အဲ့ဒီလူတွေပေါ့ဘယ်လိုလူတွေပါနေတာလဲအဲ့ဒီရန်ရမ်းမှာဘယ်လိုလူတွေပါနေလဲဆိုတာတော်တော်စဉ်းစားကြပါအေးလေကျွန်တော်လဲလူငယ်တွေအကြောင်းပြောရင်ပြောရင်လူကြီးတွေအကြောင်းဘယ်လိုပါသွားပါလိမ့်ဗျာတော်ရရှင်တွေဆက်လက်နားဆင်ရမှာက ပြန်ပါဆောင်းပါရှင်ကိုစံနေဦးရဲ့အလွဲမှားများနဲ့တိုးမီတိုင်မီအစီအစဉ်ဖြစ်ပါတယ်ကုတဘမှာတော့လက်ရှိအစိုးရအနေနဲ့ကုန်စည်နှုန်းကိုကိုင်းတွဲဖြည့်ရှင်းဖို့လိုအပ်နေသေးကြောင်း မ
Matamadu, see why Lungan Shinigo, Tencho put Luani did a job, so much in Titan Tarago, Nasia Mapia Barakmia. Jankan Dalu, Mabaya la Duromo. Gonzino Jasin Yeha. Peroma, Mabjonai nome, Kayoga de Kulu, Narunangama, a midway Chowland is ever, Natu, Arumi Manangama, Nangamun Nanugu, Laza do Bira, who now song the Jayman Soyen. Sat down in Shidwabi, Laza Takar, Dura and Dura, Gonzino let the Kataka, Libi Debare, Delare Gonzino, Soya Sasa Danga, Gile on the Jane de Kama, she simply like a Jim Shidibau. Daja, when Nanugu, Laza do Biraha, Bidure, Sawani, Gile on Pishin be nine appeared to whom Hobusura. ตีจาตะหลอกสิณีบาบิเตลาเรอซูยาไรวนนั้นฤลาซาตูบิรากูနိုင်ငံยีนีแลนตะคูนี่เนี่ยอะต้องชะณีรามะลาลุเลตันเตยะผิดมิบาเรบะลูทะโบเตยะเนี่ยเวลาซาตูบิตูบิตูบิไลต์ไดกงเซนงะแลอะสะมะตันไลต์เตลาบาเรနိုင်ငံวนนั้นฤมาแลตูลาเรลาซากูคันซากวนมะยาจะเดอะเปญลากะซามะหุเดตามันปิดูฤมาแลอะละกาเนยิงกงเซนงทัดเตลารากูคันซาจะราจาวลาซาตูบิราฮา ပြည်သူတွေဒုက္ခရောက်အောင်ဖန်တီးနေတယ်လို့သာဖြစ်နေပါတယ်။လာစာတိုးမပြီးပဲကုံစင်းနှုံးကြဆင်းအောင်လှုပ်ပေးနိုင်တာကသာပြည်သူတွေကမျှော်လင့်နေကြတာပါ။အခုအရသာဆိုရတဲ့ထက်တမရတိဝင်းမြင့်တက်လာပြီးနောက်ပိုင်းပရမဇုံးကျိန်ဝန်ထမ်းတွေကိုလာစာတိုးပေးခဲ့ပါတယ်။ထုံးစံအတိုင်းကုံစင်းနှုံးတွေကလိုက်တက်လာပါတယ်။အသားစီးတွေကတလအတွင်းတပိတ္တာကြက်တထောင်လောက်တက်သွားပါတယ်။စံစီးကလည်းလာစာတိုးပြီးနောက်ပ
Dabin set on the zigale, the jam pay and no bain, te telara, Kuzo, the kama, major mure, zeno, chilunibabi. Gaba nemale, zita kere, set on ziga, a kuchema, zibian janibi, pibime, Yamanang amaro, tabire, zeno, beroma, pian majarore, tone and dine, damye, denny sebabe, ngadu. Ponzeno, jimmyare, a jongyari tema, te use a pide, set on the zeno, jimmy mugale, a kaya jabare. Nanganyama, set on the zidi, pian janibi. Narumi Manangama, Piamajaro, Tonga, and I damn near Denida. Madame Madu Long Ancient Vijama. A soya assessor, Madame Madu Long Ancient Ego, tea out at Tencho Muri, Malone and Kebau. Sigazani, Long Ancient Ego, Tencho Bodre, a soya in a policy Diego, Kankai Mama, Chamabu, Lu Anibabi. Madame Mamu Bubi, Sigazani Jarre, Long Ancient Ego, Ubre de Yeswebi, tea out Yentanzo, a Yebu, Lu Anibabi, Nadu. Nangat and Nangat, Dodebu. Yan yiha, diga jarelu, you san I me. Nanga the nanga todebu, diga tojagale, Gonzino jasimu, lu any resura, nilu miabau. Gonzino jiminaja, biduring amu, coma la jare. Wawa lini masada yare dre. Jemma y tiga yu yin la jare. Use that like lugoni, take which only la jare. Yan yi ninja la jare. Jemma y no nevi, yan yi ninja la jarajo. A pepper gale, yu yin piacilavare. Agazama, a char de darwin nangan yer, no lai pillare. Nyayi ninja, a tuiko, nebala loop. Pinya imale, so yo lavare. A char nangaye, lumu ye, si wai rimale, no yago yare. Daha gonzino, jimin larae, no set where sojo ribabe, ngadu. Diming yenyayabu, a yeji de lo, pidure lunasi, ninaimu. Wawa lenin saya, tawayabu. Gonzino jasin yale, a tetamia, a yeji barelu, a soya with piojimare. Dago bajang pioa de lesuro. A suan in a gonzino jasin ye song yabu, dija see the machine babu, the carunga, lodoma, when ye the baga, pija dorago, piami, Miami lobabe, ngadu. Yenyan yabu, choza, atoni rane zadu, gonzino jasin mogule, ye baby, seaman song yazijamare. When nan lazarigo, to be lida, a nezon locala zago, liron shia jet, to me be lida, set on the zeno jimini rane, taisa nidajo, gozino ale. So in the Nitaya on Samadan, Denny, a chini, Yausini Babi. A suyan in it, Dago Simangan Yiswebi, Pinya Suninet, Bubon Timing Up. Jatanago, a mianzo, a pishabu, a chain yoni babi. Nyan Yabugale, a lamb winny day. Gonzino Jasin Mugale, Lanzamimi, Pinin, Dibi, Pomu to Debugale, a lamb winny, O Mama. Gonzino Jasin Edwet, Dija Simangani, Yiswebi, Bello season, Sauyani the Lesura, Pidurigo, Chabiajin, Apin, Gonzino Jasin Edwet. Jerem E. Pinijare, Pidurigo, John Linjagli, Pile Balu, a champ being, Diderba Nigon Cholai Biazi. Mele Ayan Azi Sabiama, Maya Sago, Mionime, Chilazuado, Maya Abba, Stani U.
Sama Salana Sayamaga, Yimba Sama Shin, go on Nigel Yeda Timbiare, Lumo Siwane Leagana season Pibare, Leamigo, Sibioe, a trape, Tomo, Sobiro, Tasayaga, Dindin, Jet, Samyota, Mammy May, Yabin, let to any tago, Tichamali, Lave Loe, Lea Longango, a Jay Sina in a jungle, Sama Shinga, Umarine, Timbia Tarago, Nasin, I marish. တော်တာရှင်များခင်ဗျာကုတပတ်မှာတော့စိုက်ပျိုးမြေကိုအချားနီးနဲ့မတုံးဘူးတင်းတင်းကြပ်ကြပ်ဆောင်ရွက်လာရမှာမမျှော်လင့်မဲလေယာလုပ်ငန်းတိုးတက်ရေးကိုပြန်ပြီးထိခိုက်လာတာတွေရှိနေတယ်ဆိုတဲ့အကြောင်းကိုဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ပြီးခဲ့တဲ့မေလကုန်ပိုင်းမှာတနည်းပြကတောင်တူတူးစီကိုစိုက်ပျိုးမြေကိုအချားနီးနဲ့အသုံးပြုနေတာရက်တံပေးဖို့ဆိုပြီးတက်ဆိုင်ရာကကြောင်းကြားစာပို့လာပါ
Kune, Leami Ubri, Poma, Tonseya, Leamigo, Chani, Dongju Nirago, Jantan Bebo, Sobi, Biotarava, Lemiboma, Sautare, Tonsas Kango, Salia, Dwempia Bebo, Lemigo, Tina, Saibu, Tolum, Adrabe, Dongjuone, Malaina, Leami Ubri, Poma, Tonsangane, Diasweme, Sobi, Popia Tabare. Tisamama, Dika, Tempia Lure, Uejaga, Leamigo, Saibu, Etrabe, Dongjuo, Sobi, Tasanyaga, Tindin Jeje, Sanya Laraga, Yebunyanine, Mamare, Lopo, Luanire, Kisale, Chibare, Dabime, Mibi, Letwe, and Itago, Ticha Malila, Loyen, Lea Lungan, Totei, Etra, Lote Haga, Lea Lungan, Toteigo, Piambi, Jayade, Kisari, Pilanine, Sure, Chape, Chibare, Tanepatayin, Sauma Sabaima, Tempiagate, Danubium Yunema, Lemiboma Sautare Tonsas Kangu, Salia Twin Piama Bein, Diasweme Sure Piaga, Tenda Mieda Namuna Diaba. Natown Sandakuni Ibima, a tip yatangere, Leami Ubriha, a yenga Ubri a Hone Sayin, Tangu Ledamari a Dwe, a Quinlan Tedwe, Miaji, Pawanabare, Lemiego, Diawin Pawnan, Yang Chagwin, a Mui Bibanguinui, Shilabare, Leami Boma. Quimbu dinam pide, Zabasa, Dibin dinam, Yangle, Sibujinye, dinam, Yang Sai Quingu, Deowin Shalu, Yalabare, Dabi me, Natown Sandakune, Leami Ubriga, Leamigu, Sibuiga, Luebi, Dibin Lungan, Loganagura, Quimbu Matabau, Ubri Jangya, Lemi Boma, Sibuiga, Luebi, Dibin Lungan, Logan Quingu, Deowin, Quimbubi me, Ledwe Mibi in Itama, Dibin Lungan, Lonidari, Amya Bia Shinibare, Danepadabi, Ubamari, Sabiobame, Yangon Daya Bawin, Dine Bine Dorom Yamyama, Lemi Rigo, Binese, Bechause, Belize, Bechause, Aquadri Pobi, Lunibu, Yoni Javare, Fezo Boma, Bobo Dinin, Jonyabi, Yoni Jara, Toda Shinwile, Tijavale me. Now that Mugaro, Lemi Riboma, can we do be Nari Bazuni, Muita Jara, Pibare, Yamaning and the Wemma, Sabiomi Boma, Dutare, Nagan Bazungan, Suzu Bong, Ega Liding Wang Ading Lau, Shivare, Tibet Mugaro, Tisangmae Sabayman, Muna Pit, Timbia Targete, Eavri Dine, Tanubu Munega, Pia Muriva, Lemi Boma, Sabioi Mahobi, Sabioi Lungane, Dayai Tassine, Lodri Lopu, a Saon Lidri, Sauta Jara Muba. Celebi, Lea Miriboma, Lonide, Sabio Mahote, Longanwego, Peago, Quimbutinle, Peago, Quimbutin Bule, Surago, Sunibame, Tanepatabi, Pitin Pitagaro, Lemiboma, Lonide, Longanweha, Sabio Longango, a Joshis in Nimeha, Hola, Mahobula, Sure upon Mudibi, Sombiat Demare. A good Timbiagere, Lemiboma, Sabio Mahobe, a Chani net, Don Chani, Namuna, Tomugu, Gie, Namati Pite. Lemmy Yami Rigo, Quayai B, Lunibu, Yawni, Miega, Sibiumi, Pigani, Tawara, Pepia Dama, Pipare, Uri Jangya, Pepia Dada, Dasi Tene, Kesamu, Pipare, Tumiego, Tubada do Yawne, Subime, Nangada Nangama, Peniaga Migo, Pedra Tome, Sure, Muaragaro, Kaima Temare, Turia Musa Pite, Sibiumi Boma, Durare, Nagan Bazungan with Kesagaro. Tamaro Asuya Letama, Namu Java, Bazon Mujava, Subi, Asuyaga, Ton Apilu, Pola Jara, Miavare. Wimpu Yemi Pit, Deyamwim, Bjong Bivene, No Mindwine, Locator Rijong, Ubri Jongya, Leshi Chema, Show Twinida, Pipare. Tam Yogo Jaro, Ye Ne Tabo Mudibi, Sabio Loyen, Timey Adrep, Po Joshimala, Namu Bazon Muraga, Po Joshimala, Sure Bomudibi, Pishin Tene, Lu, Miamare.
Now so muse up pit day. Sabiomi boma, tonses a can sout da lumu, kezago jaro, a boga piadwine, the dene matabe, tija tong de temare. Palo lesuro, daga, saita pura mahobi me, saipo pubune, tayai tasaimare. Tapien, leshi galama, lea loda shabamu, loda nyanga seji mielamu, kainjue kainua, nepa la murijang, samulea senegu, a chendo drink gubiambo, lu anibare. Tiniama Pyojinaga, Sabiomi Boma, a chalong and we lone jare petanago, kind to a pishineka, Pagri, maybe in itane, kainibu, luare, Diloma Mahobe, Ubere ya sobi, Mememia, Lipinime, soino, Sabio ilong and tote ye sobi, lone dariha, so yo ye pietuana majang, Tempiala yavare, Siwa Pimbumu, Yamau Punan Javase, Jesu de Mare, Geno Onanjova. A good seller Nasin Yamaga, Yoshin Theosa, Lucian or Mamia Dane, where Dari season in Saturday. A chumio knows of Yadi at the new Zelan season Pipare. Did Bama take seas or a season with Nasin Yamakmia? Omanu! Hey, Omanu! Ha! Digo, eh, do it, do it. Oh, man, yo, yeah, hey, oh, man, yo, yeah. Oh, ha, a sauce is doing it, wah. Oh, hey, go, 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 ตัวอ๋อสอยสิเลยเอาเปียพี่ก็ไม่สู้หรอกเตยนี่จกดียอมมาลั้นซาขึ้นมาหมดหว่าฮึเค้าเนี่ยอุ้ยโจยหมู่ขึ้นมาเว้ยจกโดนแต่คามานานเนี่ยได้ไม่สิหรอกเก๋ว่ากว่ามูเนี่ยลีเนี่ยลุกออกมาสู้တော့กูเบิกก็ลุกเสียชื่อจ้ะลุกท้ามาหมดว่า เนี่ยอาเฉยไม่โดนเหยียบขึ้นแต่กิษาชื่อเนี่ยแล้วเนี่ยตะเม้มาเราไม่อยากได้อยู่หมองเอ้เกลั้นขึ้นหมดเต้ดิจ้องดิสิต้อเลยบ่ละกว่าเนาะเนาะตั๋วสุมาโดตั๋วเรามาบ่เปียฮึจูเมียเสร็จป่ะเลยซะดาမျိုးเฮ้ดาမျိုးฮะเฮ้กองปัญญู บ่รู้ล่ะเลยไม่ปิดตาเลยบ้าอมลีพี่ๆตะตาบ้าซ้ํามาตอบ่รู้ผิดตาเลยดีเนี่ยมาอ่ะไม่ไม่ปิดอ่ะบูลูนี่ลูกงาบะนะคาเปล่ามาเลยเฮ้โหโหเลยโหบะดุมมามีมุเทนลูกปิดไล่มิดาว่ากูตาอีเหเฮ้มิจาอะคูงาเมยเลยเฮ้มีมีเนลุแมตะยาตะบ้อฤาวากูตาอีเหตาตาตาดีเนาะ แม่ไม่ดีนี่เปลี่ยนตัวดิโอ้จริงๆอืมเปลี่ยวนี่เราอีมุลุตกตกคิดแต่หาดิเว้ยหึงาไปก่อนอ่ะบ่ฮ่าเปียอิงอุจุยมุดิดิโลเว้ยจี้นี่แกจ้ะบ้าเปียเฮ้ก่อนต้ายจ่องาอ่ะ อะยินลูบ่ฮู้กว่าขะดาเว้ยเปียอุจุยเปียงไล่ไล่เปียงๆวินได้แกขะญาบ่บะลောက်ไปได้บาบ่บาเลยเปียจုံตะลุงไหนไกลเนี่ยด้วยขะญาโหไล่ยีบะลောက်ไปได้มั้ยลูกมีดาพี่ก่อนใกล้จ่องมีหลูว้าว่าไล่ดาเฮ้พี่ก่อนฮะอะยินหลูเวว่าเลยดีโหเวเป้บิลุซาเกดาบาเลยเปียเอริคิดไม่ရှိတော့ဘူးတိုင်းจ่อง งั้นแหละแท้มาดาမျိုးนี่ลงว่าเล่มคันมูงายกั่วแท้มามะก้องมูดุษเสียดิลงว่าไม่ရှိเสียกูกว่าดาสู้จุกก็บ่รู้ซะมาดิซ้าเสียบ่ရှိขะญาช่วยท่ามาเฮ้ก่อนกะติกะเพ่นี่หลู่บ้าว่าตะกาไม่เปล่าเลยมีเนี่ยหลู่เดียวเว้ยก่อมีต้าสู้โตมาอาสีว่าจ่าๆชาช่วยบ่กว่าบ่าลงอ่ะเม้สู่ดาก็เม้อไปเอ้งายกั่วมามะหุดาลุษ้าหยังเนาะ เงตาซุเรก็บากองเลยสุดาเมติตั้วเสียแม้น้าเลยล่ะเลิกทาบ่เอยขะมะขึ้นเด้หึปีตุขึ้น
กว่าปีดูดิด้วยงามกูนี่เจนโหบ่าวออบ่าญูยาเมนหลุเรงวยโงาบลูมาชาไม่ไปไหนหลุบ่าวกว่าขะเหมียวเปียไข่ยาซีโดเลกระโดดตองวุลิจอกกูจิเปพี่ไข่เนคักแก้เลซีโลอกูญีตองเนเนเกยบลูเลยเปียพี่กอพี่กอเมนงาค้านก้องโลค้านห่าบ่ฮู้เนาะเมนเลปราหิตาซีชื่อเดหลูโมงาอากูราอะคุเมนหลุจินเนกวยกะมายล้นเลยกว่างาโดเบโดงามาไอ้จิโดงวยมายๆไม่เก๋ยเยบูบ่าวกว่าขะเหมียวเปเลပေးဆက်မှုတွေနဲ့လောက်လာခဲ့လို့ကိုပိုင်ကားလေးတော့ဝယ်မစည်းနိုင်ဘူးဆိုတော့ဟိုဝင်ကြီးအပေါက်ကိုချိုးနေတယ်ဒီမဲ့ဟင်ခမရမရှိလေကြာရင်ဖန်ရပါလေဗျခမရအုတ်ချိုးရမှုလေဗျာဟိကောငါကအုတ်ချိုးရမှုမှုလို့ပြောနေတာပေါ့ကွာတကုံးရှင်သာဆိုရင်မင်းလိုတဲ့ငွေကိုဟတ်ချလောင်းဆိုပြီးဖန်ဆင်းပေးလိုက်တယ်သိလားတို့လို့ဖီဖီခါခါမငင်းလိုက်ပါနဲ့ကိုတားကြီးရဲ့ဟေးကျမမှာအခက်ခဲဖြစ်လို့အပူကပ်မိတာပါနေမလဲနေအခက်ခဲရှိတယ်လို့ငါမှလည်းငါအခက်ခဲရှိရဲ့မိကြရနေတို့တွေငွေချေးငါလုကြတုံးကကိုသဘောနဲ့ကိုလက်သိထိုးလုခေကြတာအခုတယောက်နဲ့တယောက်မကြင်နေကြတော့မှဝင်ရှင်းပေးပါဆိုတော့နေပြောရင်လည်းနေဘက်ကအမှန်သူကပြောလို့လေသူ့ဘက်ကမမာဘူးသူ့ဘက်ကအမှန်လို့ပါလေ။ဩတော်တော်ကရက်ွက်လူကြီးမလို့ဘသူမှန်ပြီးဘသူကမှားတယ်ဆိုတာသိရမှာပေါ့တော်။ဟာဟာဟာ။နင်တို့တပုဥလူရှုပ်ထားတဲ့အတွင်းကြီးတွေကိုအကုန်သိအောင်ငါကတကောရှင်မဟုတ်ဘူးဟဲ့မိကြရဲ့တကောရှင်မဟုတ်ဘူးနားလေလား။ကိုတိုင်ရိုက်ခင်ရတယ်ဟုတ်လားဟုတ်ပါလေဆူမကွာဘယ်လိုဘယ်လိုဖြစ်ရတာလဲကိုအောင်ဖမျိုးရေပြိုးစမ်းပါဦးချောင်းရိုက်ခင်ရတာဟာဘယ်သူရိုက်သွားလဲဆိုတော့ခုထိစုံစမ်းလို့မရသေးဘူးကိုတိုင်ရက်ရက်ွက်ကောင်းအောင်လှုပ်တာမှန်ပေမဲ့မဟုတ်တာလှုပ်စားတဲ့သူတွေကတော့အတော်မုန်းကြမှာတော့ဥပမာနှလုံးသုံးလုံးရောင်းတဲ့သူတွေဆိုရင်အမကြအမကြသူ့ဘက်ကလက်မလာနဲ့သူ့ဘက်ကနှလုံးရောင်းတာရောင်းလာမယ်နော်ဒီလိုအလိုမျိုးကတက်တက်လို့ဘူးဗျကဲပါဝါမင်းလည်းမဆွဆွဲပါဘူးကွာဒါမှအရေးကြီးတာကိုတားကြီးခုနကဒီတတိကောင်းကောင်းမရသေးဘူးကိုတားကြီးခုကိုတားကြီးခုနကဒီတတိကောင်းကောင်းမရသေးဘူးဟဲ့ကိုတားကြီးကိုတားကြီးကျွန်တော်တို့အားလုံးရောက်နေကြပြီလေကိုတိုင်ကိုတိုင်ခင်ဗျာကောင်းသွားမှာပါဗျစိတ်ကိုတင်းထားစမ်းပါအော်အော်ဝမ်းယူလာအေးမိကြရှင်တိုင်တိုင်တိုင်ကျော်ဗျာဗျာဟာကိုတိုင်ငါတောင်းဝရလုခရီအားလုံးစည်နာပါတယ်လုခရပါကွာကျွန်တော်တို့တိပါတယ်ဗျာဘာဘာဘယ်လိုလဲချိန်မမဆူလို့ပါကွာဘာဘာမင်းရတော့လို့ချိန်နေဟာကိုတိုင်ရက်နေဗျာနမိတ်မရှိနမမရှိဗျာဘာမင်းရတော့လဲတူပါတော့ကွာပါချီနေပါတိပါတယ်။အိုးဒီလိုပေါ့။တောင်းအချိန်ကစပါလေ။ခဲခဲခဲလေ။ကိုတိုင်ပဒါရီ။ကိုတိုင်ပဒါရီ။ဟိုရတဝင်းဝင်းနဲ့ငါပုံစံထူးခြားနေပါလားဘယ်လိုများဖြစ်သွားပါလဲဟင်ငါရောက်နေတာရှေ့ုံနေမဟုတ်ပါလား
ဖနေရပါလေဟာညောင်မင်းညောင်မင်းကြီးဟာငါရက်ကွက်ကညောင်မင်းကြီးဘာရောက်နေပါလားဖယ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 ားငါဘာကြီးဖြစ်ကုန်တာလဲငါဘာကြီးဖြစ်နေတာလဲတေးကြပြီတေးကြပါပြီဒီပုံအရဆိုရင်တော့ငါတေးသွားပြီနတ်ဖြစ်နေတာပဲဖြစ်ရမယ်ဂိုင်းဒီလိုဖြစ်အချင်းမန်ကိုရေရရတိရအောင်နတ်မြင့်စီပလင်းခွဲအတင်းဖဲကကြည့်လိုက်ဥပါပါပဲလေဖျာဖျာဖျာငါထင်းနေအတိုင်းဖြစ်နေပါရောလားလူဝကပြုတ်ခဲ့တဲ့ကောင်းမှုတွေကြောင့်နတ်ဖြစ်ရပေမဲ့ဒေတာအပေါ်ဆွဲတဲ့စိတ်ကြောင့်နတ်ဘုံမှာမခံစားရပဲရက်ကွက်စောက်နတ်ကြီးဖြစ်နေတော့တာကိုအင်းလေးပါပဲဖြစ်ဖြစ်နတ်ဖြစ်နေတဲ့ဘဝမှာတော့ရက်ကွက်ကိုစောက်ရှောက်နိုင်သေးတာမို့ကောင်းတာပါပဲလေကောင်းတာပါပဲကောင်းတဲ့ဘက်ကတွေးရမှာပဲနေနေဦးနေဦးငါကနတ်ဆိုတော့တကူရှိရမှာပေါ့စမ်းကြည့်ဦးမစမ်းကြည့်ဦးမကဲငါဤရှေ့မောက်တုတ်ဒံပေါက်တပွဲချက်ချင်းရောက်စေအလိုတကယ်ကြီးကိုဒံပေါက်ဝေးကြီးရောက်လာတာဟဟမ်ဟမ်ကြီးဟမ်ကြီးရလာတဲ့ဖုံးတကိုးတွေနဲ့အသုံးပြုပြီးရက်ွက်သူရက်ွက်သားတွေကိုစောက်ရှောက်ရတော့မယ်စောက်ရှောက်ရတော့မယ်ဟန်ကြလိုက်တာကွယ်တော့ဘာကိုတော်ကြီးရဲ့နတ်ဖြစ်နေလေဟုတ်လားဟုတ်ပါလေဆိုကိုအောင်မညောလေဟိုဘက်လမ်းကဝစီပိတ်ကျင့်နေတဲ့ဥတုတ်ကြီးကိုအိမ်မက်ပေးတာတဲ့ဟဲ့ဥတုံကြီးကဝစီပိတ်ကြည့်နေတာလေဘယ်သူမှစကားပြောတာမဟုတ်ဘူးအခုသူ့အိမ်မက်ပေးတာဘယ်သူမှပြန်ပြောတာတော့ဘယ်သူပြောတယ်လဲဆိုတော့အလုံးငါညောင်ပေးအောင်မလူကြီးများလားကြည်လားဖယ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 ားဘလူများဖြစ်ပြီးရောက်လာကြပါလေဟဲ့ဟဲ့တန်းစီကြနော်နောက်ကလူတွေကြော်တက်ဖို့မချိုးစားနဲ့ကိုတာကြီးကလူ့ဘဝတွေကစိတ်ကန်းကြီးတာနတ်ဖြစ်လာတော့ပို့တော်တိကြအောင်မယ်စီနဲ့တန်းနဲ့တန်းစီကြကြလာအလုံးလူတန်းကြီးရှိကနေဟောင်းဘွားဟောင်းဘွားလုံနေတာဝစီပိတ်ကြည့်နေတဲ့ကိုတုတ်ကြီးပဲဘာတွေများဖြစ်နေကြပါလိမ့်မေးကြည့်မှဖြစ်တော့မယ်ကိုင်ကိုင်ငါတခါကိုထင်ပြလိုက်မယ်အမြင်ရှိလို့လင်းစေရှင်ကနမင်းဖြစ်နေတယ်ဆိုတာသိကုန်ကြလို့ဆုတောင်းရအောင်သူ့တဲ့ငါအလို့ရဲ့လာတန်းစီနေကြတာပါတနည်းပါအောင်ကျုပ်နတ်ဖြစ်တာဘယ်သူပြောသလဲဗျာဟိုကျုပ်ပြောမိရပါဗျာအလို့သင်ကဝစီမိတ်ကြင့်နေတာလေဒါဟာကဒီလိုပါဝစီပိတ်ကျင့်နေတာဆိုတော့ဘယ်သူမှမပြောပါဘူးဒါပေမဲ့ကြုံမိမှတော့တော်လူတွေအမြင်မှာတော့အထင်ကြီးအောင်ဝစီပိတ်ကျင့်တယ်လေဘာလေးနဲ့ကွယ်ရမှာတပန်းပိုးထိုးနေတာကိုကျုပ်ကတော့တင့်ကိုသူတော်ကောင်းပဲနှုတ်လုံသူပဲလို့ထင်ပြီးအသိပေးလိုက်တာလုံးဝကိုလွဲတော့တာပဲသင်လို့ကြောင်သူတော်ကြွသခိုးနဲ့မပတ်သက်လို့ဘူးထွက်သွားထွက်သွားဟာကျောင်းစုတော်ဦးမလီဗျာမတောင်းနဲ့မရဘူးသွားထွက်သွားအရှင်နမင်းရဲ့ကျွန်တော်မျိုးမှာစုတခု
ကျွန်တော်တို့အားလုံးရောက်နေကြပြီ။ဟေးအောင်ပါညူ။ဟာ။ကိုတိုင်ကျွန်တော်တို့အားလုံးရောက်နေကြပြီ။မဟုတ်တာလှုပ်စားတဲ့သူတွေကကျွန်တော်တို့အားလုံးရောက်နေကြပြီ။ အရှင်နာမည်ကနမျိုးဆုတဲ့ဆုတောင်းခြင်းလိုပါ။ဤသို့အောင်မကြရုံမူအောင်မမည်ရဲ့ကျေးဇူးမမွေပါဘူး။ကျွန်တော်မျိုးတောင်းတဲ့ဆုနဲ့ပြတော်ရင်အတင်းနာမည်ကိုအရှင်ပူဇော်ပါမယ်နော်လို့ ရက်ဖြစ်သွားတာတော့ရုပ်မပြောင်းဘူးဒါပေမဲ့ပို့ခန့်လာတယ်တော့တကယ်တကယ်တကယ်ပြောတာဟဲ့မိကြာလိုရင်းတူရှင်ပြောနောက်မှလူတွေတပြုံကြီးကြံသေးတယ်မလီပြောမှာပါကိုတာကြီးရဲ့ဒီမဲကိုတာကြီးရဲ့ဒီနေရာကိုလွယ်လွယ်ရောက်လာတာလို့ထင်လို့လားရှေ့မှာတန်းစီနေရတဲ့သူတွေကိုအာရကေပေးပြီးနေရာဝယ်ခဲ့ရတာအခုကိုအလဲရောက်ပြီဆိုတော့ပြောချင်တာပြောမှာပဲတော့ ကိုယ်လည်းရုံပြောချင်ရပြောလှုပ်ချင်ရလှုပ်ရအောင်မိကိုနေအာနာရအဖွဲ့အစည်းများထင်းနေသလားဟင်မလေးတီဟောင်ကြွဟောင်နှက်ဖြစ်နေတာမို့ဝမ်းတာမိတာခုတ်ထီအောင်ကိုအပြောခံနေရတော့မလားတော့ကဲတူတူဆိုတော့လေတူတူပဲပြောပါမယ်တော့ကျုပ်အနောက်ဘက်ကချင်းရင်အိမ်ကမိမကြီးရလေ ตุ่ฉันซิโยก็ไม่ติดมาตาโคโคบีเฉ่ลาไล่ตาคุสู่จ่มนี่ตลอดชีปานี่บีတော့မကျင်နဲ့လို့ရန်တွေ့ပြန်တော့လဲသူ့သားလူမိုက်တွေကတတ်မဲပုံမဲဆဲဆိုနေလို့အဲ့ဒီမိမကြီးရွဲ့ဆောင်သွားအောင်လှုပ်လဲဆမ်းမှာတော့မိကိစ္စကလည်းရခိုင်အေးကြနေတာပဲဒီမဲ့မိကြားရဲ့ဒီလိုကိစ္စမျိုးကိုအောက်လန်းနေဖြေရှင်းနေလို့မရဘူးဥပဒေပေါင်းနေက မမကန်ကန်ရှင်းอยู่ရမှာငါများအောင်လန်းเสียမှတ်နေတာမသိဘူးတော်တော်တော်ဟဲ့ကျွန်တော်မျိုးကလောင်ကစားလိုက်ဝါနာပါလေနှလုံးတုံးလုံးအဲ့ဘုံလုံးအလောင်းကစားရနေတယ်ပဲလှုပ်ရှားနေတဲ့သူဆိုတော့တခြားသူတော့တောင်းမလို့တော့ဝါဝင်နေမင်းကြီးရေကျွန်တော်မျိုးစီမှာလေထိုးကြီးမြန်မာတက်ပါစီထိုးသားကြီးမပေါ့ကြပါစီနဲ့ ကျွန်တော်တို့စီကရန်ကြီးယူထားပြီးအထက်ကဆင်းဖန်းတဲ့အခါမျိုးမှာတစားကန်လုံးကွင်းစင်ဖန်းနဲ့ကိုကြီးပြရစီအဖွဲ့သားတွေရဲ့ရန်ကားလေးကာကွယ်ပြီးတော့မူပါနမင်းကြီးရဲ့ဟဲ့တောင်ဖာဖာဖာပြောတယ်တိုင်းတောင်မှာပါဟုတ်လားအောင်မညူမင်းဒီလောက်များကြီးပါလို့ဘူးလေကွာဟုတ်တယ်ရှင်နမင်း ကျောင်းကအရှင်နဲ့မင်းဖြစ်လာမယ်ကိုတာကြီးနဲ့လက်တွဲပြီးတော့ရက်ွက်ရင်ကိစ္စတွေကိုအောက်ခြေသိမ်းလုပ်ခဲ့တယ်ဒီအတွက်စီးပွားရေးကိုလက်မကြည့်ဖြစ်ခဲ့ဘူးဒီတော့လူချင်းမတူဘူးလေဗျာရက်ွက်အတွက်လုံရင်းမွဲရအောင်ကျုပ်ခေါင်းထဲကိုလုံးဝမထည့်ဘူးကျင်တတ်တယ်ကိုကကိုဂုံလဲယူတယ်ဒါပေမဲ့အခုကိုလူနတ်မင်းကြီးဖြစ်နေပြီမဆနိုင်တဲ့ဘဝကိုရောက်နေပြီဒါမှမဟုတ်ကျုပ်
can young wa. Namalu, meabu. A demon, Nami. Nami, Luwaru, a yogano. Naga, Ocho, ye mugua. The goosing ho boozu dale. Ili, era papi lulu. Okay, naturally. Naturally, Lujan, a domino, a tank and loyalty. A ten namele, drink of women dining a greedy baby, a nile yaw, Saint James, also be it. Matachone, two of ya. Hey. Nga sapi namele asare mohoba ugua. Mentone muga, mialo lunuba. Nino, eh, we think the flung yay. Me, palolule, eh? Poka, where's him low? Pa! Palibia, how did he? Take the town and poka says he was in the baby. Ah, call Maza, nine, chain mamma, maloe. No, we don't know Yamale, Miani, no, ya. Oh, me a queen, me, queen, panave, only but you go there. Go there, go, go, so shall chin on, not pitching, lima, kizzy, beam, and I'll jam me by it.
La su down at it, a go longer. Matoman, anyway. Penavia, a soya project with him, Martinda Macobe, Aungin and Dune. The chain are looking and look at me. Now jump ya. A year you, Macaya, or no busy in a lune. A jar of power outside Yamia Yabi, Nijinia Jim Boa, Piana in a Tanama, Luji pitching the dune. สาถาตะเหมยวาถาตะเหมยกูอักติไล่ซ้ําหมู่ไต่เฟยกอมชิงอ่ะอะเยไม่อยู่ไหนอ๋อมาสิจินเนี่ยหลูเนี่ยหึตีจาเมนหลูอยู่ยิงก็รอกูหลูมาไหนดงมาสู่บีมะตันเมียสุลาตองเลยฮึเมนเตียกว่าหลูอัตตามาฤจีเวดีไต่ล่ะเสร็จหลุถ้าแล้วก็รอ Now, pay my attari, lovari, mother, anyway. Yin ya on the weba, so dari. Go dang, alem a choosa. A tea, alem a sheep. Seek and lina, who so dale, willa, willa, do we got. Simon, a democracy, ya on the weba, me, so dariva. La suit down on me. Go dang, lama, yame, yarigo. Go, Machuzano, Maya, Yaye, no, a bit in your home. Dido, Menolo, Lora, Lagoni, Atta, Lagoni, Nago, Nabuna, Sam, Malone, oh, Dan Kaline, Dina, Salo, Yakwat, Lari, Alo, Sagapio, Atta, Matran, Ninja, Bazi, the D. Alo, Daisy. ก็ดาบาเว้ยครับเนี่ยไอ้นี่ก็ซะพี่กุฏาจี้โหยกกว่าเทมมาเจ็ดตวินเนาะอตันไม่ถั่วต่อบาวูเนี่ยดาเนี่ยอโจมโยหนูโซบะยะสิปริตัจจี้ยอบาดาเนี่ยจ้ามีดีเลยเปียหึยุศินเตยุสอง လူရှင်တော်မောင်မြတ်တာနဲ့အပတ်သူဖွဲ့သားတွေအစီအစဉ်တင်ဆက်တဲ့အကျိုးမျှော်နှိုးဆော်ပါးရစီအစီအစဉ်ကိုနားဆင်ကြရပါဒီအစီအစဉ်ကိုနောက်တစ်ပတ်တနင်္ဂနွေနေ့မှာပြန်လည်ထုတ်လွှင့်ပြီးတော့မှာဖြစ်ပါတယ်ခင်ဗျာမကြခင်မှာ RFA ရဲ့တနင်္ဂနွေညရေဒီယိုနဲ့ Facebook ဓာတ်ရိုက်ထုတ်လွှင့်မှုအစီအစဉ်တွေပြီးဆုံးမှာတော့မရှင် www.rfa.org/burmese.rfa facebook စာမျက်နှာတွေမှာကြည့်ရှုနားဆင်နိုင်ပါတယ် ဆိုင်ရတာပေးဖို့လိုရဲဆိုရင်တော့အီးမေးလ်က burmese@rfa.org ပဲဖြစ်ပါတယ်ရှင်။RFA စီစဉ်တွေကိုကြည့်ရှုနားဆင်ကြတဲ့ပရိသတ်တွေကိုကျေးဇူးတင်ရှိပါတယ်။ဒီနေ့ညစီစဉ်မှာကျွန်မတို့မင်းစင်နဲ့ကိုတန်းစင်ဦးတို့ကပူးတွဲတင်ပြပေးခဲ့ကြတာပါရှင်။RFA ပရိသတ်များအားလုံးမင်္ဂလာညချမ်းဖြစ်ပါစေရှင်။